cambio ဒီတာကမဲဆန္ဒရှင်ရမီရဖတွေနဲ့တွေ့ဆုံခဲ့ပါတယ်အခုဒီလိုအောင်းအောင်လာတာကိုနဲ့ဆိုင်ရဆိုတော့ဟောပြတာဒါမှမဟုတ်လို့ဘုရားမေတ္တာရေးဒါပြတော့ကျွန်တော်တို့ဒီအစိုးရကိုလည်းထိန်းကြောင်းအောင်ဒီလိုမျိုးလုပ်မှလည်းတောင်းရှိတယ်အစ်ကတော့ဥပမာပြောလို့ကျွန်တော်ကျွန်တော်ကမကောင်းရှင်ကျွန်တော်ကမကောင်းရှင်ရမယ်ဆိုတော့ကိုယ်စားလှယ်မကောင်းလို့ကျွန်တော်ကိုယ်စားလှယ်ကြောင်းရတဲ့တပြ
စလေလောင်းဒေါ်ဖီဘူတင်းကိုသူတို့သိကျင်တာတွေကိုမေးမြန်းခဲ့ကြတယ်လို့ပြည်ခိုင်ဖြုတ်ပါတီဝင်တူကလည်း NLD ပါတီတဲကိုဝင်မှုလိုအပ်ချက်တွေကိုမေးမြန်းခဲ့ပါတယ်အဲ့တော့သူတို့လည်းပြောလို့ရှိရင်လည်းဘာလို့မှန်းနေကြလဲဘာလို့မှန်းနေကြလဲဘာလို့ရောလိုအပ်ချက်ရှိတယ်ဆိုတော့ကျမတို့ဘူးလို့ပဲပြောတော့ကျန်ကျန်သေးပါကျမတို့ဆက်ပြီးတော့လောက်ကဆောင်ရတော့မယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဒီခိုင်မျိုးပါနေရဆိုသိရတယ်ကျမတို့ပြောချင်တာတော့သူဘယ်လိုမှပြင်ဝင်ရမလဲဘာသာမေးတာလည်းဒီလိုရအရင်ကလက်ခုပ်ပြီးရတယ်အဲ့ဒါတော့ကျမတို့လက်ခုပ်ပြီးကြိုးစားရမယ်လို့ပြောချင်ပါတယ်တော်ပြည်သူတင်းကလည်းစစ်မှန်တဲ့ဒီမိုကရေစီရရှိရေးအတွက်ပြည်သူတက်မတော်နဲ့အစိုးရဝန်ထမ်းတွေရဲ့ပါဝင်မှုဟာအလွန်အရေးကြီးကြောင်းရမ်းမြစ်ရဖတွေကိုပြောဆိုသွားခဲ့ပါတယ်။ကျွန်တော်တို့လည်းဟိုမြန်မာပြည်ရဲ့ဒီမိုကရေစီတောင်းဆိုမှုဖြစ်စင်မှာပြည်သူပြည်သားအားလုံးနဲ့ဆက်နွယ်ပါတယ်။အဲ့ဒီမှာတက်မတော်နဲ့အမှန်ပါပါဘူးတက်မတော်သားတွေဒီအားလုံးပဲကိုယ်စီစဉ်းစားနေမှာပါပါဘူး။ဝန်ထမ်းတွေအားလုံးနဲ့ပါပါတယ်။ကျွန်တော်တို့ဒီမိုစစ်မှန်တဲ့ဒီမိုကရေစီဆက်လက်ကိုသွားနိုင်မှာဖြစ်ပါတယ်။အဲ့ဒါကြောင့်မို့တောင်းဆိုသူတွေရတယ်ကလေးဘေးကဖြစ်တဲ့အတွက်ကျမတို့အားလုံးအားလုံးကိုလှုပ်ဆောင်ပါမယ်ဆိုတဲ့ဥပဒေကတော့ပြီးနိုင်ပါတယ်ရှင်တစ္ဆက်ထဲမှာလည်းရွေးကောက်ပွဲကော်မရှင်ကထုတ်ပြန်တဲ့မဲဆင်းတွေထဲမှာမဲမှားရေးမှုတွေရှိနေတာကြောင့်ဒေသခံပြည်သူတွေအနေနဲ့ဝိုင်းဝန်းအကူအညီပေးကြဖို့သူကတိုက်တွန်းခဲ့ပါတယ်။ဆေးတွေထွက်လာတဲ့ခါကျတော့အနည်းဆုံးမမွေမားတယ်မဟုတ်ဘူးမွေမားတယ်။ဒူးရည်ဆင်းတွေဆိုတာလည်းထောင်ထဲချပြီးတော့ပေါ်လက်ထက်တွေဖြစ်တယ်။နောက်တစ်ချို့ဆိုလို့ရှိရင်လည်းဒီမှာမဲပေးခွင့်ရှိပြီးတော့မိသားစုပူရောတော့တရားအောင်ပြပါပြီးရှေ့တော့မပါနိုင်ပါဘူး။အများကြီးတွေ့ရတယ်။ကျွန်တော်အဲ့ဒီမဟုတ်တဲ့ကကျွန်တော်တို့ဒီပါမှာရှိနေတဲ့ဒီနည်းနဲ့မလုံးမပါဘူးဒီလိုတော့ဝိုင်းဝိုင်းပြီးတော့ကျွန်တော်တို့လည်းစူးစမ်းပြီးမှလာပါတော့အတိအကျတော့ဒီလိုအားလုံးကိုအစိုးရကလည်းတောင်းပန်ပြီးတော့ဝိုင်းဝိုင်းလုံဆောင်ပေးမှလို့ပြောရင်ဒီဘုန်းဆုံးပါလေအားလုံးကိုလာမယ့် AB လာတရက်နေ့ကျင်းပမယ့်ဂျာဖြတ်ရွေးကောက်ပွဲမှာလစ်လက်နေတဲ့မင်္ဂလာတောင်ကြီးမြို့နယ်မဲဆန္ဒနယ်မှာမဖြစ်ဖြစ်တဲ့အပါအဝင်လွှတ်တော်ကိုယ်တိုင်လှည့်လောင်း9ဦးဝင်ရောက်ရှင်းပြန်ရွေးခန့်ကြမှာဖြစ်ပါတယ်ဒါပေမဲ့မင်္ဂလာတောင်ကျွမြို့နယ်မဲဆန္ဒနယ်အတွက်ဖေဖော်ဝါရီလ28ရက်နေ့ကိုယ်စားလှယ်လောင်းအမည်စင်ထွက်ရှိလာတဲ့အထဲမှာတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒီမိုကရက်တစ်ပါတီမြန်မာနဲ့မြို့သားဒီမိုကရေစီပါတီတက်ကကိုယ်စားလှယ်လောင်းအမည်စင်နေတာထွက်ရှိလာခဲ့ပါသေးတယ်ခင်ဗျာ